ုံးနေတဲ့တပွဲချင်းစီကိုစောစောမြေပုံတရွက်စီရရှိမှာဖြစ်ပါတယ်။အဲဒီမြေပုံထဲမှာပါတဲ့ mission point ကိုအရင်ဆုံးသွားရောက်လာမှာဖြစ်ပါတယ်။มาเลยมาเลยตูပြောလိုက်တဲ့ mission ကိုပြီးမြောက်ဆောင်ရွက်ပြီဆိုတာနဲ့ Jigsaw Puzzle 2နဲ့နောက်ထပ် Treasure တက်တာတစ်လုံးကိုရရှိมาပဲဖြစ်ပါတယ်တစ်စင်းချင်းစီတစ်စင်းချင်းစီဆောင်ရွက်มาဖြစ်ပါတယ် mission တစ်ခုနဲ့တစ်ခုမတူသလိုစီးမြင့်နေရာလည်းတူมาမဟုတ်ပါဘူးသူတို့ညံကိုလွာပြီးတော့ရတနာတက်တာကိုရှာဖွေมาပဲဖြစ်ပါတယ်ဗျဒီမှာတွေ့ပြီ